Merhaba.ကျွန်တော်ဒီနေ့ကတော့ social media design ပေါ့နော် social media design ဆွဲနေလေးကိုနောက်ထပ် design မျိုးနဲ့ထပ်ပြီးလုပ်ပြပေးမှာဖြစ်ပါတယ်။ Okay ကျွန်တော်တို့ဒီအခါမှာတော့ကျွန်တော် shade တွေကိုပဲသုံးပါပေါ့နော် shade တွေသုံးမယ်ပြီးရင်ကျွန်တော်တို့ဒီ digital marketing ပုံစံပေါ့နော်အဲ့လိုမျိုးလုပ်မိုင်းပုံစံကြော်ညာ design လေးကိုကျွန်တော်ဆွဲပြပေးမှာဖြစ်ပါတယ်။ဒီတရားလေးကကျွန်တော်ဒီလိုခုနဲ့ social media design online club ပေါ့နော်အဲ့ဒီအတွက်တစ်ခါလဲAD လေးကျွန်တော်လေ့ကျင့်ထားတဲ့ဒီ message ကိုလည်းပူးစရာရအောင်ဆိုပြီးကျွန်တော်အဲ့ဒါလေးကိုပြန်ပြီးတော့ဆွဲပြမှာဖြစ်ပါတယ်။ဒီကျွန်တော်တို့အရင်ဆုံး image size ကိုချိန်နေပါနော်။ image size ကိုကျွန်တော် width ကို2005ထားမယ်ပြီးတော့ height ကို2000ထားလိုက်မယ်။ Okay ပြီးဆိုရင်ကျွန်တော်တို့ new tab ကိုခဏဖြတ်လိုက်ပါနော်။ပြီးကျွန်တော်တို့ shape ကိုရင်သုံးမှာဖြစ်တဲ့အတွက် shape ကိုယူလိုက်မယ်။ Okay ကျွန်တော်တို့ shape တစ်ခုကိုယူလိုက်မယ်နော်။အဲ့မှာကျွန်တော်တို့ shape ကိုဒီ4000ကိုမယူဘဲနဲ့ကျွန်တော်တို့ကဒီနည်းနည်းခုံပုံစံလေးယူမှာဖြစ်တဲ့အတွက်ဒီ radius ကနေပြီးတော့နည်းနည်းလေးအနားလေးတက်ပြီးပါနော်။ radius ကိုအနားလေးတက်ပြီးမယ်ပြီးရင်အမှန်ချစ်လိုက်မယ်အမှန်ချစ်ပြီးကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့လိုတဲ့အထိကိုကျွန်တော်ဒီ site ကိုချဲ့လိုက်ပါနော်โอเคကျွန်တော်တို့ site ကိုချဲ့လိုက်မယ်ကျွန်တော်တို့ဒီကျွန်တော်ရှေ့မှာပြောခဲ့တဲ့ main character ပါ main character လို့လာဖြစ်တဲ့အတွက်ကျွန်တော်တို့ဒီရုံး fit ပုံစံတစ်ပုံကိုကျွန်တော်တို့ထည့်မယ်ပေါ့နော်အဲဒီပုံလေးကိုမှတ်ထားပါရှိတယ် Okay ဒီပုံလေးပါဒီပုံလေးကိုကျွန်တော်ကထည့်လိုက်နော် site ကိုနည်းနည်းလေးထည့်ပေးလိုက်မယ်ဒီကျွန်တော်ဒါလေးကိုပေါ်ချိန်လိုက်ပါနော်โอเคကျွန်တော်တို့ဒါကတော့လူပုံလေးပေါ့နော်ကျွန်တော် office design လေးပြီးရင်ကျွန်တော်တို့ဒီ shade ရဲ့ color ကိုဒီ main character နဲ့ယူမယ်ပေါ့နော်အဲ့တော့ဒီကောင်ကို color သွင်းမယ်ဒီကောင်လေးကိုခဏတော့ခတ်ထားမယ် color သွင်းမှဖြစ်တယ်ကျွန်တော်တို့ color ကိုသွားမယ်ပြီးရင် enable လုပ်ပေးရမယ်ပြီးကျွန်တော်တို့ဒီကောင်ရဲ့ color လေးပေါ့နော်ဒီကောင်ကိုကျွန်တော် same မြားလေးယူမှဖြစ်နေတယ်ဒီ caveat clear နဲ့သွားပြီးကျွန်တော်ဒီ same မြားလေးကိုယူလိုက်မယ်Okay အဲ့ same မြားလေးကနည်းနည်းနုလာဖြစ်တယ်ကျွန်တော်ရင့်တာလေးကိုတောင်းမယ်နော်အဲ့တော့ဒီဘက်လေးကိုနည်းနည်းတိုးပြီးတော့အရောင်ရင်းလေးတောင်းလိုက်ပါနော် same မြား Okay ပြီးရင်ကျွန်တော်တို့ shade လေးရပြီဆိုရင် icon လေးကိုခဏတော့ခတ်ထားပါနော်ပြီးရင်နောက်ထပ် shade တစ်ခုကျွန်တော်ထပ်လုပ်မယ်ဒါလည်းခုနကတည်းကကျွန်တော်တို့ radius ကိုနည်းနည်းလေးလုံးပေးမယ်ပြီးကျွန်တော်တို့ design လေးတစ်မျိုးထည့်နေပါနော်Okay ကျွန်တော်တို့အကောင့်လေးကိုအောက်မှာထားမှာဖြစ်တဲ့အတွက် copy ယူလိုက်မယ်ပြီးရင်ဒီအောက်မှာနောက်တစ်ခုထားရအောင်โอเคကျွန်တော်တို့ရပြီဆိုရင်ဒီကောင်လေးကိုလည်းကျွန်တော်တို့ color ထပ်သွင်းမယ်ပါနော် color ထပ်သွင်းမယ်အဲ့တော့ဒီကောင်ရဲ့ color ကိုကျွန်တော်ကပြန်လုပ်မယ်ဆိုတော့ဒီ main character မှာပါတဲ့ခဲရောင်လေးကိုသုံးမယ်ပါနော်ခဲရောင်လေးကိုသုံးမှဖြစ်တဲ့အတွက်ဒီထဲမှာပါတယ်ခဲရောင်ပါနော်ခဲရောင်ကျွန်တော်နည်းနည်းနူးနေတယ်ခဲရောင်လေးနည်းနည်းလေးရင်မယ်ရင်ပြီးကျွန်တော်တို့ဒီမှာထည့်လိုက်မယ်Okay ပြီးရင်ကျွန်တော်အောက်ကကောင်လေးကိုလည်းအရောင်လေးပဲထားလိုက်မယ်ပါနော် Okay ရပြီအဲ့ဒီကျကျွန်တော်တို့ဒီကောင်လေးကိုအရောင်လေးနည်းနည်းမတူအောင်ပါနော်အဲ့လိုမျိုးကျွန်တော်တို့အနာက stock လေးထည့်ပေးမယ် stock ကိုကျွန်တော်ကဒီလိမ်မော်လေးတုံးထားမယ်ပါနော်
မှာကိုကျွန်တော်တို့နံပါတ်8လောက်ထားလိုက်မယ်နံပါတ်8လောက်နော်ဒီကောင်လေးအဲ့ဒါနဲ့စတုတ်ကိုလိမ်မော်လေးကိုနံပါတ်8โอเคပြီးရင်သူတို့နည်းနည်းလေးကြွားသွားအောင်ကျွန်တော်တို့က shade လေးတွေထည့်ပေးမယ်ပေါ့နော် shadow ပေါ့နော် shadow ကနေတော့ပြီးရင် အနေပဲဖွင့်ပေးပြီးတော့ဒီကောင်ရဲ့အနေထားလေးကိုနည်းနည်းလေး adjust ကြည့်ပေးလိုက်မယ်โอเคပြီးရင်ကျွန်တော်ဒီကောင်လေးကိုလည်းအဲ့တိုင်းပဲပေါ့နော်โอเคကျွန်တော်တို့ shadow လေးရပြီဆိုရင်ကျွန်တော် design ပိုင်းစာရေးရမယ့်ဘိုင်းပေါ့နော်စာရေးရမယ့်ဘိုင်းမှာကျွန်တော်ကဒီတစ်ခါမှာကျတော့သင်ခန်းစာအရင်ပထမသင်ခန်းစာမှာမပါဘူးပေါ့နော်ဒီကိုရဲ့ကြော်ညာ design ဒါမှမဟုတ်လိပ်စာကတ်တွေမှာ QR code တွေကိုပိုင် QR code တွေထည့်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော် QR code လေးပါဒီမှာထည့်ပေးထားမယ်ဒီ QR code ကကိုမှာ Facebook page ဒါမှမဟုတ်တခြားပေါ့နော်ကိုမှာတစ်ခုရှိရဆိုရင်အဲ့ဒီဟာတွေကိုဟိုက QR ဖြစ်ထားလို့ရပါတယ်အဲ့ဒီနေ့လေးကျွန်တော်တကယ်လို့မကြည့်သေးရင်ဗီဒီယိုလေးလုပ်ပြီးတော့တင်ပေးပါမယ်ကျွန်တော်ပေးမှတင်ပေးမှာပေါ့နော် QR code ကိုပိုင် QR code ဖန်နေနေလေးပေါ့အဲ့တော့ကျွန်တော်ကဒီမှာကျွန်တော်ကျတော့ QR ကိုနမူနာအဖြစ်ထားမှာဖြစ်တဲ့အတွက်ကျွန်တော်ဒီ new tab ထဲကနေပဲကျွန်တော် QR ထည့်ပေးမယ်ပေါ့နော် Okay ကျွန်တော်တို့ font မှာကျွန်တော် QR font လေးတွေရှိတယ်အဲ့ QR font လေးတကယ်လို့စိတ်ဝင်စားတဲ့လိုချင်နေဆိုရင်ကျွန်တော်ကိုဒီ CV ဖြစ်လာခဲ့ပြီပေါ့နော်ကျွန်တော်အဲ့ဒီအားလေး down လေးကိုကျွန်တော်ပြောပြပေးမယ် Okay ကျူအားလေးရရပါနော်ကျူအားလေးရရင်ကျွန်တော်တို့ကဒီထဲလေးမှာအဆင်ပြေလို့ထည့်လိုက်မယ်ကျူအားလေးကသူ့ရွယ်မလာဘူးဖြစ်တဲ့အတွက်ကျွန်တော်ကပေါင်လေးခတ်ပေးပါနော်ပေါင်လေးခတ်ပေးလိုက်မယ်အဲ့တော့ကျွန်တော်တို့ shape ကိုသွားပြီးတော့ opacity ကို0လေးလျှော့ချပြီးကျွန်တော် stroke ကိုအောင်ကမှာဖြစ်တဲ့အတွက်အဆင်ပြေလောက်လေးထားလိုက်မယ်နံပါတ်ခွန်လောက်ပါနော်နံပါတ်ခွန်လောက်လေးထားလိုက်မယ်အောင်နည်းနည်းလေးတုံနေသေးရင်ကျွန်တော်ထပ်သေးလိုက်မယ်နံပါတ်4လောက်ဆို3ဆိုသေးပါ4လောက်ဆိုအဆင်ပြေပါနော်โอเคအဲ့ဒါလေးကိုအဖြူပဲကာလာထားလိုက်မယ်ပေါ့နော်ဖြူမကိုယ်အဆင်ပြေတဲ့ရောင်ထားလို့ရပါတယ်ကျွန်တော်တို့ကျူအားလေးရပြီပေါ့နော်ကျူအားလေးရပြီအဲ့လေးကိုတော့ခတ်ထားမယ်ဒီကျွန်တော်ဒီဘက်အပေါ်ထောက်မှာကြတော့ကျွန်တော်ကိုယ့်ရဲ့ logo ထည့်မှာပေါ့နော်ကျွန်တော်ရဲ့ဒီ brand ကြော်ညာဖြစ်တယ်ကျွန်တော်ရဲ့ logo လေးထည့်လိုက်မယ် message တော့ကြတော့ကိုယ့်ရဲ့အဆင်ပြေမဲ့ logo လေးကိုထည့်ပြီးတော့ဆက်လုပ်ကြည့်ပါနော်โอเคဒါတော့ကျွန်တော်ရဲ့ logo လေးပါနော်အဲ့ဒါကိုအဲ့လေးကိုအယောင်လေးပေါ်တော့အယောင်လေးချောင်းပေးလိုက်မယ်โอเคဒီကျွန်တော်ကဒီထဲမှာစာလေးရေးမယ်ပါနော်စာလေးရေးမယ်ဖောင်းလေးပြောင်းမယ်ပေါ့နော်
Okay ကျွန်တော်အားလေးကိုနည်းလေးကြည့်ကောင်းအောင်စာလေးထည့်မယ်ပေါ့နော်စာလေးထည့်မယ်ပြီးရင်ကျွန်တော်ဒီကောင်မှာအဖြူကိုကျွန်တော်စတုပ်နော်စတုပ်အနာတက်ကိုကာလာလေးထည့်ပေးမယ်ဒါကိုကျွန်တော်ကဒီမှာရောင်းလေးပါပါမယ်ပြီးရင် share လုပ်လေးနဲ့ထည့်မယ်ဒီကတော့ share ပြီးရင်ကျွန်တော်တို့ဒီအောင်မှာဖုန်းနံပါတ်ရယ်ကျွန်တော်တို့ဈေးအောင်လေးရထည့်ပါနော်ဖုန်းနံပါတ်ကိုထည့်ဖို့ဆိုကျွန်တော်တို့ shade ကို design လေးနဲ့လုပ်လိုက်မယ်အဲ့တော့ကျွန်တော် shade ထဲကနေပြီးတော့ shade တစ်ခုကိုယူမယ်ပေါ့နော် shade တစ်ခုကိုယူလိုက်မယ်ဒီကောင်လေးကိုယူလိုက်မယ်ပြီးရင်ကျွန်တော် okay ပြီးရင်ကျွန်တော်ဒီကောင်လေးကို color လေးပေါ့နော်color လေးထည့်လိုက်မယ် okay အဲ့မှာကျွန်တော်ကဒီနားမှာဖုန်းနံပါတ်လေးထည့်ပါပေါ့နော်ဖုန်းနံပါတ်မရှိလို့ဆိုရင်ဖုန်းနံပါတ်မှာမဟုတ် email website ပေါ့ဒီပြင်ကျွန်တော်တို့ icon လေးတွေထည့်မယ်မိ icon လေးပေါ့နော် website icon လေးတွေထည့်အားလေးကိုအားလာလေးထည့်ပါနော်လဲဆိုတော့ကျွန်တော်ကိုဒါမေးရပါတော့ဒီကြော်ညာဒီဇိုင်းမှာထည့်တဲ့ဒီအဆက်လေးပေါ့နော်ဒီအလှလေးတွေထည့်ဟာလေးဘယ်လိုလုပ်လဲဆိုတော့ကျွန်တော်တို့ကရှာတောင်းရင်နည်းနည်းလေးခတ်တယ်ပေါ့နော်အဲ့တော့ကိုပါကစားကိုလုပ်မယ်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့ new tab ပေါ့နော် new tab ကနေစာကြောင်းခေါ်လိုက်မယ်ပြီးရင်ကျွန်တော်ဒီအပြီးတော့ရတယ်ပြည်စင်ကိုပြန်ချောင်းလိုက်ပါနော်အလားလေးဒီကောင်လေးက website ကြော်ညာတော်တော်များတွေ့ရတယ်ပါနော်အားလေးတောင်းနေကျွန်တော်မလုပ်တဲ့ဒီနေ့နဲ့လုပ်လိုက်ပါ okay ပြီးရင်ကျွန်တော်အားလေးကိုဒီဘက်နားလေးမှာဒူတဲ့အကြောင်းလေးနဲ့ထည့်မယ်နော်ဒူတဲ့အကြောင်းလေးတွေဒီထဲမှာပါတဲ့ဟာလေးပဲတောင်းမယ်ပါနော် okay ပြီးရင်အားလေးပြန်ပြန်နောက်တစ်ခုကိုနှစ်ခုလောက်ပါနော်နှစ်ခုလောက်ကြည့်အောင်okay ကျွန်တော်ဟောပေါ့နော်ဒီဘက်တနန်းကြီးပါညာဒီဘက်ကတော့မထည့်တော့ဘူးဒါမဲ့ဆိုတော့နမူနာဆွဲပြဖြစ်နေတယ်အဓိကဘာမှအချက်တွေပေါ့နော်ဘာမှအချက်ကကိုပြောချင်တဲ့စာရယ်ကိုထည့်ကိုရဲ့ logo ရယ်ပေါ့နော်ပြီးတော့ဒီ website ဖုန်းနံပါတ်အားတွေထည့်ပြီးရင်ဟို design လာလေးပေါ့နော်အားလေးတခုရပါပြီ okay ကျွန်တော်ဒီနေ့ကတော့ဒီချွန်ညာ design မတူရဲ့ပုံစံလေးနဲ့ဆွဲပြခဲ့ရပါတော့အားလုံးပဲအဆင်ပြေကြမယ်လို့ပြောနေပါတယ်တကယ်လို့နားမလည်တာခက်ခဲရှိလို့ရှိရင်ကျွန်တော်ရဲ့ PCB မှာလာပြီးတော့မေးမြန်းလို့ရပါတယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ